ရန်ကုန်တိုင်းလှိုင်သာယာမြို့နယ်မှာရွေးကောက်ပွဲကော်မရှင်ရဲ့အမှားအယွင်းများစွာဖြစ်နေမှုအပေါ်လွှတ်တော်ကိုယ်စားလှယ်လောင်းတွေကတရားမျှတတဲ့ရွေးကောက်ပွဲမဖြစ်မှာကိုစိုးရိမ်နေကြပါတယ်။ဒီသတင်းကိုတော့ကိုရန်နိုင်ကပေးပို့ထားပါတယ်ရှင်။ဟုတ်ပါတယ်။ရွေးကောက်ပွဲမဲစင်းတွေစတင်ကြေညာခြင်းကစပြီးမဲစင်းကိုခက်ခက်ခဲခဲရှာဖွေရမှုမဲဆန္ဒရှင်တပ်တွေကန်ကပ်ပြားတွေဖောင်းပွားမှုတွေကိုလိုက်လံဖြည့်ရှင်းမှုတွေမပြေလည်ရာကအခုလိုဖြစ်နေရတာပါ။လက်ရှိမဲပေးခြင်းလို့မဲပေးရမယ့်လူတွေကြတော့အခုတပ်တွေကန်ကပ်ပြားထုတ်လို့မရဘူး။သူကပြောကျွန်တော်အိမ်မှာတော့အရှိလူကြီးဆန္ဒဦးပဲရှိတယ်။အဲဆန္ဒဦးလုံးလည်းထုတ်ပြီးသွားပြီ။ထုတ်ပြီးတဲ့အပြင်မှာဒီမဲပို38မဲထပ်ပြီးပို့နေတယ်ဆိုတာကိုတွေ့ရှိရတယ်။လှိုင်းကြမှာ18နှစ်ပြည့်ပြီးတော့မဲမပေးရတဲ့လူတွေအများကြီးရှိတယ်။အဲလူတွေကိုသူ2000မေးမယ်3000မေးမယ်ပါတီတခုကကဲရောအမင်းကပိုရှန်နဲ့မဲပြတဲ့ပြားနဲ့တွားပေးလိုက်အဲ့ချိန်မှာသူဒီမဲ့ပုံတင်လဲယူသွားမှာမဟုတ်ဘူး၎င်းစင်းနဲ့လဲတိုက်စစ်မှာမဟုတ်ဘူးမဲရုံမှုတွေကအဲ့ဆိုရင်ကျွန်တော်တို့တော့အရန်စိုးရိမ်ရပါတယ်အဲ့ဒီမဲထဲနိုင်ရင်ကပ်ပြားကိုကာကန်ရှင်ဆိုတိုင်းတို့မဟုတ်ကာကန်ရှင်ရဲ့မိသားစုဝင်တူလာမှသူကထုတ်ပေးတဲ့သဘောမျိုးလို့ကျွန်တော်ကြားသိရပါတယ်ဒီလိုအလွတ်ပေါ်တွေ့ခဲ့ရလူကိုထုတ်ပေးလိုက်တဲ့သဘောမျိုးမရှိပါဘူးဒါကြောင့်မို့ဒီပြဿနာတိတ်မရှိနိုင်ဘူးလို့ကျွန်တော်အနေနဲ့တော့ထင်မြင်ယူဆပါတယ်အခုလိုစိုးရိမ်နေရတာဟာမဲဆန္ဒရှင်တပ်တေကန်ကပ်ပြားတွေဖောင်းပွားနေရတာကြောင့်ဖြစ်တယ်လို့ကိုစလေလောင်းတဦးကဆိုပါတယ်60ကျောင်းမြောင်း6တကောင်စင်းနဲ့မဲစင်းက3သိန်းရှိတယ်အဲ့ဒီ3သိန်းထဲမှာကတကယ်တမ်းကျွန်တော်တို့မဲစင်းမှာပါပြီးတော့လူမရှိတာကတဝက်လောက်ပါနေတယ်အဲ့တသိန်းခွဲကဖယ်လိုက်မယ်ဆိုရင်တကယ်တမ်းမဲပေးမဲ့လူက3သိန်းပဲကျန်တဲ့သဘောဖြစ်နေအဲ့တသိန်းခွဲကဖောင်းပွားနေဒီပိုတဲ့မဲတွေကစားကောင်းကောင်းကစားသွားနိုင်တဲ့ခါကျရင်ရောင်းမြန်ပြန်သွားနိုင်ပါလေရလက်တွေကတမျိုးပြောင်းသွားနိုင်တယ်ပေါ့တော့ဒါကတော့စိုးရိမ်ပါတယ်အရန်ကိုဂျိုတင်ဆန္ဒမဲလက်မှတ်တွေဟာပယ်မဲဖြစ်နိုင်တာတွေကိုလည်း DBB ကိုအခုလိုပြောပြခဲ့ပါတယ်ကျွန်တော်နာမည်ပေးမှာအစွန်းထင်းတွေတွေ့နေရတယ်ခေါရိုးတွေကျူးပြီးတော့ကြေးနေတာတွေအဲ့တော့အဲ့ဓာတွေဟာတကယ်လို့မဲယုံမှုတွေကိုသူတို့ညွန်ကြားချက်မထုတ်ဘူးဆိုရင်နေရာတွေကပယ်မဲတွေလောက်လိုက်ရင်အားလုံးအတွက်နစ်နာပါမှာဒီနိုင်ငံရေးပါတီတွေရဲ့လိုအပ်ချက်ကိုလည်းပဲကျွန်တော်တို့သက်ဆိုင်ရာစင်ကဲစင်ကဲတင်ပြပြီးတော့အတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်တော့ကျွန်တော်တို့ကြိုးစားပြီးတော့ဆောင်ရွက်ပေးပါမယ်။ကော်မရှင်ကတော့တတိုင်းပြည်လုံးအနေထားနဲ့ဆောင်ရွက်ရတဲ့အခါမှာတော့နည်းနည်းပါးပါးတော့အားနည်းချက်ရှိကောင်းရှိမှာပါ။ဒါမှမဟုတ်ကျွန်တော်မြင်တော့ကတော့သူကလူ20လောက်ရှိပြီး50လောက်ထွက်လာတာမျိုးတော့ကျွန်တော်တို့မကြားမိသေးပါဘူး။လက်ရှိအာဏာရအင်အားကြီးတဲ့ပြည်ခိုင်ပြုတ်ပါတီရဲ့60လောက်တူကတော့ရွေးကောက်ပွဲရင်ခုန်နှံကိုအခုလိုပြောပြခဲ့ပါတယ်။ကျွန်တော်တို့အနေနဲ့ရာနှုန်းမြင့်အောင်နိုင်မယ်လို့ယုံကြည်မျှော်လင့်ထားပါတယ်။လိုင်းတရားမြို့နယ်ဟာလူဦးရေ 638,869 ယောက်ရှိပြီးမဲပေးနိုင်သူဦးရေ 45,000 ကျော်ရှိပါတယ်။ဝင်ရောက်ရှင်ပြန်မဲ့ပါတီ14ခုအမတ်လောင်းက62ဦးပါ။လူဦးရေအပြင်အလွန်ထူထပ်ပြီးစက်မှုစုံများစွာရွှေပြောင်းလှုပ်သားများစွာမဲပေးခွင့်မရရှိသူတွေမြောင်များစွာရှိတဲ့မြို့တစ်မြို့ဖြစ်ပါတယ်။ကျွန်တော်ရင်နော်